မြန်မာပါခင်ဗျာပြည်သက်ကျင်တဲ့ကကျူတူပါတယ်ကျေးဇူးနားသင့်နေကြတဲ့ပြည်သက်ကြီးအားလုံးကျမ်းမာပျော်ရွှင်ပြီးဘေးဝအနေအတွက်ကကင်ဝေးလူမျိုးနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ဒီကပြည်သက်ကြီးကိုပြောပြပြီးမှာကကိုတွေးကင်စာပြောက်စီတဲ့သဘာဝဆင်းနီလေးအကြောင်းပဲဖြစ်ပါတယ်ဒီဆင်းနီလေးကိုလူမှုကွန်ရက်စာမျက်နှာပေါ်မှာကြည်လွင်မြင့်မှုဒရာဆိုသူကတင်ပြထားတာတွေ့ရပြ